အဓိကနှစ်နာသူတတ်တေမပါဘဲအလွတ်တန်းသတင်းတောက်ကိုပါကြီးရဲ့အမှုကိုကြိုင်မရောမြို့နယ်တရားရုံးမှာတတိယအကြိမ်ရုံးတင်စစ်ဆေးခဲ့ပါတယ်ဒီသတင်းကိုတော့ဆိုရကပြပို့ထားတာပါရှင်ရွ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 
Sanna Anine, Tishi Gaji Mishilu, Dia Yonogo, Yamala Nange Babu. Yonogaro, Tamanzago, Saraika to Saint, Pope Gerelu, Tiabare. Tamara Gurai, New Jajene, Songs Ansay Go Machine, now Puebi Songs Angare and Mo. Along Paisima Bob and Lambi Martini, along the Lama Hobu. Tabemet to Lauti Pisala Calo de Suraha. That the eye is an illa. Tamo, the cuckoo ye. ဒီမှုတွေဘယ်လိုဆက်ဆက်ရမယ်ဘယ်လိုလုပ်ရမလဲဆိုတော့ဝင်ပြအခုလောလောဆယ်ကသူတို့လုပ်နေပုံစံကအမှုတေကိုအတိမပေးပဲနဲ့သူတို့ကသူတို့ဟိုအပြအရစကားပြောနေအရစကားနဲ့ပြောရရင်တော့သူတို့ချိန်လုပ်တဲ့ပုံစံမျိုးသဖြစ်နေတော့ဒါလည်းမသိတော့ဘူးလို့ကျွန်တော်သူတို့ဘယ်သဘောပေါက်ပါဘူးဧပြီလ၃၀ရက်နေ့မှာလုတ်ခဲ့တဲ့ဂျုံချိန်မှာယတတက်တေ၃ဦးကိုစစ်ဆေးခဲ့ပြီးသတင်းမီဒီယာတွေက
ါ